မင်္ဂလာပါခင်ဗျရှန်ကုန်ခေတ်သစ်ကနေဒီနေ့နေ့တကင်းသတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းပတ်စင်တစ်ခုကိုတပ်သားအသစ်1000ကျော်ရရှိအောင်အရှိန်ဟုန်မြင့်နေပြီးတင်နန်းစင်တပ်သားအသစ်တွေအကုန်လုံးကိုလည်းရှေ့တန်းစစ်မြေပြင်တွေနဲ့ထိုးစစ်တွေမှာအသုံးပြုနေတယ်ဆိုပါတယ်တရုတ်မြန်မာနယ်စပ်အနီးမှာရှိတဲ့ KIO ဌာနချုပ်ရှိရာလိုက်ဇာမြို့တဝိုက်ကိုမနေ့ကညပိုင်းမှာလည်းအကြမ်းဖက်စစ်ကောင်စီတပ်ကလေယာဉ်နဲ့ထပ်မံဘုံကျဲသွားပြန်ပြီးတရုတ်နိုင်ငံဘက်အချမ်းကအဲ့ဒီစစ်ကောင်စီရဲ့လေယာဉ်တွေကိုမိကြီးတွေဖောက်ပြီးတော့ထပ်မံတတိပေးလိုက်ပြန်တယ်ဆိုတဲ့သတင်းပါဝင်ဒီနေ့လည်းကင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အချမ်းဖက်စစ်ကောင်စီကစစ်မှုထမ်းပတ်စစ်တစ်ခုကိုတပ်သား1000ကျော်ရရှိအောင်အရှိန်ဟုန်မြင့်နေပြီးတင်နန်းစင်တပ်သားအသစ်တွေအကုန်လုံးကိုလည်းရှေ့တန်းစစ်မြေပြင်တွေနဲ့ထိုးစစ်တွေမှာအသုံးပြုနေတယ်လို့နေပြည်တော်စစ်တပ်သတင်းအရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်စစ်မှုထမ်းပတ်စင်တစ်စတင်ဖွင့်တဲ့အချိန်ကလေးကအကြမ်းဖက်စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကလာစဉ်သူတို့ရဲ့စစ်မှုထမ်းအပတ်စင်တွေအတွက်လူရောက်9000ခေါ်ယူမယ်ဆိုပြီးထုတ်ဖော်ပြောခဲ့ပေမဲ့လက်တွေ့မှာတော့အပတ်စင်တစ်ခုကိုစစ်သား1000ကျော်ရအောင်နေရာပေါင်းစုံမှာပေါ်တာဆွဲဖမ်းဆီးတာတွေပါဝင်နှီးပေါင်းစုံနဲ့လူသစ်စုဆောင်းနေတယ်ဆိုပါတယ်လက်ရှိမှာအဲ့ဒီစစ်မှုထမ်းစင်တပ်သားအသစ်တွေအကုန်လုံးကိုလည်းနေရာတည်တည်ကရှေ့တန်းစစ်မြေပြင်တွေနဲ့ထိုးစစ်တွေအတွက်အသုတ်လိုက်ကိုခွဲပြီးစစ်ကောင်စီဘက်ကအသုံးပြုနေပြီးဖြစ်တယ်လို့နေပြည်တော်စစ်တပ်သတင်းအရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောထားပါတယ်ဒါအပြင်အကြမ်းဖက်စစ်ကောင်စီဟာစစ်မှုထမ်းတပ်သားအသစ်တွေစုနေရုံနဲ့မကတစ်ဖက်မှာလည်းအသက်65နှစ်အထိပြည်သူ့လုံခြုံရေးအဖွဲ့တွေဆိုပြီးတော့ပါထပ်ပြီးဖွဲ့ထားပြန်ပြီးလက်ရှိစစ်ကောင်စီကအဲ့လိုသူတို့စုဆောင်းထားတဲ့စစ်မှုထမ်းတပ်သားအသစ်တွေပါဝင်လာစဉ်အယောက်1000ကျော်ရအောင်အရှိန်မြင့်စုဆောင်းထားတဲ့သူတွေအကုန်လုံးကိုရှမ်းမြောက်ပြည်ဦးလွင်ရခိုင်ကချင်အပါဝင်နေရာပေါင်းစုံကစစ်မြေပြင်တွေကိုတောက်လျှောက်ပို့နေတယ်လို့လည်းနေပြည်တော်စစ်တပ်သတင်းအရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့တရုတ်မြန်မာနယ်စပ်အနီးမှာရှိတဲ့ KIO ဌာနချုပ်ရှိရာလိုက်ဇာမြို့တဝိုက်ကိုမနေ့ကညပိုင်းမှာပဲအကြမ်းဖက်စစ်ကောင်စီတပ်ကလေယာဉ်နဲ့ထပ်မံဘုံကျဲသွားပြန်ပြီးတရုတ်နိုင်ငံဘက်အချမ်းကအဲ့ဒီစစ်ကောင်စီရဲ့လေယာဉ်တွေကိုမိကြီးတွေဖောက်ပြီးတော့ထပ်မံတတိပေးလိုက်ပြန်တယ်လို့ဒေတာကန်သတင်းအရင်းမြစ်တွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်အော်တိုဘာလ21ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲတရုတ်မြန်မာနယ်စပ်နီးမှာရှိတဲ့ KIO ဌာနချုပ်ရှိရာလိုက်ဇာမြို့တဝိုက်ကိုအကြမ်းဖက်စစ်ကောင်စီတပ်ကလေယာဉ်နဲ့လာပြီးဘုံတွေထပ်မံကျဲချသွားပြန်တယ်လို့လိုက်ဇာမြို့နယ်နေသတင်းရင်းမြစ်တွေကပြောထားပါတယ်အဲ့ဒီစစ်ကောင်စီတပ်ကလေယာဉ်တွေဟာအော်တိုဘာလ19ရက်နေ့ကလည်းတရုတ်မြန်မာနယ်စပ်နဲ့ကပ်ပြီးတော့အခုလိုပဲလိုက်ဇာမြို့အနီးကိုလေယာဉ်နဲ့ဘုံကျဲသွားတဲ့အတွက်တရုတ်နိုင်ငံဘက်ကမိကြီးတွေဖောက်ပြီးတတိပေးခဲ့ရပါသေးတယ်အခုတခါမနေ့ကညပိုင်းမှာလည်းအကြမ်းဖက်စစ်ကောင်စီတပ်ကတရုတ်မြန်မာနယ်စပ်အနီးအထိလေယာဉ်နဲ့လာပြီးထပ်မံဘုံကျဲသွားတဲ့အတွက်တရုတ်နိုင်ငံဘက်ကစစ်ကောင်စီရဲ့အဲ့ဒီလေယာဉ်တွေကိုမိကြီးတွေဖောက်ပြီးထပ်မံတတိပေးတာတွေလှုပ်ဆောင်ခဲ့ရတယ်လို့လည်းလိုက်စာမြို့နယ်မှာရှိတဲ့စစ်ရေးတတိအရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာလည်း MNDAA သိမ်းပိုက်ထားတဲ့လာရှိုးမြို့ကရက်ကွက်စနစ်အတွင်ကိုအကြမ်းဖက်စစ်ကောင်စီကဒီကနေ့အောက်တိုဘာလ22ရက်နေ့မနက်အစောပိုင်းမှာပဲလေနဲ့လာပြီးထပ်မံဘုံကျဲသွားပြန်တဲ့အတွက်ရသပြည်သူ2ဦးဒဏ်ရာရထားပြန်ပြီးလူနေအိမ်အများပြားလဲပျက်စီးထားတယ်လို့လာရှိုးအခြေဆိုင် FYB အဖွဲ့ရဲ့တာဝန်ရှိသူကရန်ကုန်ခေတ်သစ်ကိုပြောပါတယ်ဒီကနေ့အောက်တိုဘာလ22ရက်နေ့မနက်အစောပိုင်းမှာပဲ MNDAA သိမ်းပိုက်ထားတဲ့လာရှိုးမြို့ကအရသပြည်သူတွေနေထိုင်ရာရက်ကွက်စနစ်အတွင်ကိုအကြမ်းဖက်စစ်ကောင်စီကလေနဲ့လာပြီးရည်ရွယ်ချက်ရှိဘုံတွေကျဲချသွားပြန်နေဆိုပါတယ်အဲ့ဒီလိုစစ်ကောင်စီရဲ့လေကကျဲချလိုက်တဲ့ဘုံသီးတွေဟာရက်ကွက်စနစ်အတွင်ကိုကြောက်ရောက်ပောက်ကွဲသွားပြီးရသပြည်သူ2ဦးဒဏ်ရာရထားသလိုလူနေအိမ်အများအပြားလဲပျက်စီးထားပြန်တယ်လို့သိရပါတယ်ခင်ဗျဒီတစ်ခါမန္တလေးတိုင်းဘက်မှာလဲမတရားမြို့နယ်ကရသပြည်သူတွေနေထိုင်ရာခြေရွာတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကလေနဲ့ဘုံကျဲပစ်ခတ်တိုက်ခိုက်မှုကြောင့်အသက်တစ်နှစ်သားရှိသေးတဲ့ကလေးငယ်ကိုမိခင်ဖြစ်တဲ့သူကပိုက်ထားရင်းနဲ့ပဲတားမိ2ဦးလုံးတေဆုံးသွားခဲ့ရတယ်လို့ Wallet Information Network တာဝန်ခံကိုနဂါလေးကရန်ကုန်ခေတ်သစ်ကိုပြောပါတယ်အော်တိုဘာလ21ရက်နေ့ဖြစ်တဲ့မနေ့ကညနေပိုင်းမှာပဲမိဒီလာဘက်ကနေတက်လာတဲ့အကြမ်းဖက်စစ်ကောင်စီရဲ့လေယာဉ်တွေဟာမတရားမြို့နယ်က ARD မြစ်ကမ်းတစ်လျှောက်မှာရှိတဲ့အရသပြည်သူတွေနေထိုင်ရာကျေးရွာတွေကိုရည်ရွယ်ချက်ရှိဘုံကျဲပစ်ခတ်တိုက်ခိုက်သွားတယ်ဆိုပါတယ်အဲဒီလိုစစ်ကောင်စီတပ်ရဲ့လေယာဉ်ကဘုံကျဲပစ်ခတ်တိုက်ခိုက်မှုတွေကြောင့်ကျေးရွာတဲကအသက်တစ်နှစ်သားရှိသေးတဲ့ကလေးငယ်ကိုမိခင်ဖြစ်တဲ့သူကပိုက်ထားရင်းနဲ့ပဲတားမိ2ဦးစလုံးတေဆုံးသွားခဲ့ရတဲ့အပြင်ရသပြည်သူ4ဦးထက်မနည်းကဒဏ်ရာတွေရထားတယ်လို့ Wallet Information Network တာဝန်ခံကိုနဂါလေးကရန်ကုန်ခေတ်သစ်ကိုပြောထားပါတယ်ခင်ဗျအခုတခါဆက်ချင်တာကတော့ရန်ကုန်မြို့မှာဒီကနေ့အော်တိုဘာလ22ရက်နေ့မှာပဲဒုတိယမြောက်နေ့အဖြစ်မိုးတွေအဆက်မပြတ်ရွာသွန်းမှုတွေကြောင့်မြို့နယ်တော်တော်များများမှာရေကြီးနှမြုပ်မှုတွေဖြစ်နေပြီးတချို့နေရာတွေမှာလမ်းတွေပါပိတ်ဆို့နေတယ်လို့ရန်ကုန်မြို့နယ်ပြည်သူတွေကပြောပါတယ်
လက်ရှိရန်ကုန်မြို့ကလမ်းမကြီးတွေမှာပါရေတွေရှမ်းနေပြီးတချို့မြင်းနေပိုင်းမြို့နယ်တွေမှာဆိုရင်အိမ်တွေတဲ့အထိရေတွေဝင်ရောက်နေတယ်လို့အင်အားကံပေါင်းဘတ်တွေနဲ့ကဘာအေးဖျားလန်းဘတ်တွေမှာလည်းကား10စီးလောက်ရေနစ်နေတယ်လို့ရန်ကုန်မြို့နေတက္ကစီရင်မောင်းတအူးကရန်ကုန်ခေတ်သစ်ကိုပြောထားပါတယ်တစ်ဖက်ကတမိုင်းဘတ်နဲ့ဝေဇန်နာလန်သစ္စာလန်ဘတ်တွေမှာလည်းရေရှမ်းနေတာတွေဖြစ်နေပြီးအင်းစိန်ပန်းချံဘတ်နဲ့ရွာမကြောင်းလန်ဘတ်တွေမှာလည်းရေကြီးတာမျိုးဖြစ်နေတယ်လို့တချို့နေရာတွေမှာလမ်းတွေပိတ်ဆို့နေတာတွေပါဖြစ်နေတယ်လို့တက္ကစီရင်မောင်းတအူးကပြောထားပါတယ်ဒါအပြင်ရွှေပြည်သာမြို့နယ်ဘက်မှာလည်းမနေ့ကညပိုင်းမှာပဲမိုးတီးထန်စွာရွာသွန်းပြီးလေပြင်းမှာတိုက်ခတ်တဲ့အတွက်တချို့နေအိမ်တွေအမိုးလန်သွားတာမျိုးအထိရှိနေပြီးစံကြောင်လေးစံကြောင်ကြီးစံကင်နဲ့အခြားအနှိမ့်မိုင်းရက်ကွက်တွေမှာလည်းနေအိမ်တွေတဲ့အထိရေဝင်နစ်မြုပ်မှုတွေဖြစ်နေတယ်လို့ရွှေပြည်သာသတင်းရင်းမြစ်ကပြောထားပါသေးတယ်ဒီလိုအခြေအနေတွေနဲ့ပတ်သက်ပြီးတစ်ပတ်ကမိုးလေဝသသတိပေးချက်အနေနဲ့ကတော့ဘင်္ဂလားပင်လယ်အော်မှာလာမဲ့12နာရီအတွင်းစက်ကလုံးမုန်တိုင်းဖြစ်ပေါ်နိုင်တဲ့အတွက်အော်တိုဘာလ24ရက်နေ့အထိမြန်မာနိုင်ငံတဝန်းမိုးကြီးမှုနဲ့မြေပြိုမှုတွေဖြစ်နိုင်တယ်လို့လည်းမိုးစလကသတိပေးထားပါသေးတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ